ပြီးခင်ဗျာကောင်းမလေးပြောတာမနေ့ရစားပြီးတော့သူတို့စိန်ဝါလို့တမားတွေဆန္ဒပြကြတယ်တဲ့ဆန္ဒပြတယ်ဟုတ်လားဟုတ်တယ်သူတို့လည်းငါတို့လိုပဲဟာဆန္ဒမှမပြဘူးဆိုရင်သူတို့လကတွေလုံးဝပြန်ရတော့မှာမဟုတ်ဘူးတဲ့ဘာမှမသိဘူးခါနဲ့ခါရင်ပေးလည်းပေးကြငါတို့ကသူတို့အကျုံနေမဟုတ်ဘူးဟာဒီကိစ္စတွေကြောင့်ဆန္ဒပြတင်ပြီအခုချက်ချင်းကိုစတင်တာဆန္ဒပြလို့ရှုံးသွားရောရမယ့်လက္ခဏာတွေပါမရနိုင်တော့ဘူးဒါဆိုဆက်ရုံကဘာဂတိကဲဦးမှမရပဲဒီတိုင်းမထိုင်ဆောင်နေရမယ်လို့နေရာပြောချင်တာလားဘယ်ရပေးရမယ်ဆိုတော့သတ်မှတ်ပေးလိုက်ရောသူတို့ဘက်ကသဘောတူရင်တော့ဆန္ဒပြကြမလို့တော့ဘူးလေ